ပြည်ရဒာစီမံကိန်းနဲ့မြန်မာပြည်ဖဆပလဆိုရာဟာတိုင်းပြည်တိုးတက်ဖို့1952ခုနှစ်မှာပြည်ရဒာစီမံကိန်းစလုပ်ပါတယ်ပြည်ရဒာစီမံကိန်းနဲ့စောက်တဲ့တိုက်တီเจ้าတွေကိုပြည်ရဒာတိုက်ပြည်ရဒာเจ้าတွေလိုခေါ်ပါရဲအဲ့ဒီအစောင့်အုံတွေဟာဒီနေ့အထိသုံးဝင်စဲမှာပြည်ရဒာစီမံကိန်းနဲ့တင်သွင်းလာတဲ့ Land Rover ကားကိုလည်းပြည်ရဒာချက်လိုခေါ်ပါရဲပြည်ရဒာခက်ကလွက်လက်စွာရေးသားပြောဆိုပုံနှိပ်ခွင့်အနည်းဆုံး 95အကိုင်းလုံးတော့ပေးထားပါလေဖြီတော်သားခစ်စံပြအချင်းတောင်အဲ့ဒီအချင်းတောင်တွေဟာအချင်းသားတွေဘွားဟာလဲမစိုးပါဘူးနိုင်ငံရေးအချုပ်သားနဲ့အချင်းသားတွေဟာအထူတန်းရပါလေအထူတန်းရတဲ့ရာဇွတ်မှုနဲ့ထောင်ကျသူဟာလဲအလုံးမလုံးရပဲနေ့တိုင်းထမင်းကောင်းဟင်းကောင်းစားရတဲ့အပြင်ကုဘော်လောင်ဘတ်ဖြစ်ရိုးရိုးတန်းကအချင်းသားတယောက်အနည်းဆုံးရပါလေရိုးရိုးတန်းကအချင်းသားတွေကလဲနေ့တိုင်းထမင်းကောင်းဟင်းကောင်းစားရတော့ အထူးတက်အကျဉ်းသားတွေစီမှာကုဘော်လောင်ဘတ်ဖြစ်သွားကျင်ကြပါတယ်။လူတို့ဥလာတို့ဗမောတင်အောင်တို့အဖန်းခံနေရစေမှာ။အကျဉ်ဆောင်ထဲကနေပဲစားအုပ်တွေရေတပ်ထုပ်ဝင်နိုင်ခဲ့ပါလေ။ဟီယွတ်တန်ကအကျဉ်းသားတွေကိုလည်းလက်သမားအတက်၊ဖက်ချုံ၊စားအုပ်ချုံ၊ကေဟေဆောင်နီးဥယျာဉ်လုံနီးဆက်ပြချက်တက်တွေတင်ပြပါလေ။အကျဉ်းသားတွေကလိမ့်လံလူသူတွေဘုဒ္ဓဘာသာစပယ်လိလံနိုင်စီပေါ့။ယဟန်းတော်များအကျဉ်းသူတွေအတွက်သီလရှင်များကို နေကိုနေတိုင်းစံပြထောင်နေတဲ့တွပီးတင် जा စီပါလေဘင်္ဂလားဆံမျိုးပွဲကြီးကျင်ပပြီးအောင်မြင်သူကိုချ ੱਖ ခံရတဲ့ထောင်တန်းတွေကရှော့ရက်တပြီးပါလေတခြားပါတာဝင်အချင်းသားတွေတွေ့လဲခရိယံဖုန်ကြီးတင်းအုတ်ဆရာမော်လဝီဆွာမီအစားရှိတဲ့သူတွေကိုစံပြထောင်နေတဲ့တွပီးတက်ဆိုင်ရပါတာလိုက်ဟော့ပြောက်ခွင့်ဝပြုတ်ခွင့်နဲ့ပြပါလေရန်ကုန်ဘတ်စကာ1955ခုနှစ်လောက်မှာဦးနုဆွေရက ပြိတော့သားစီမကင်းနဲ့ဟန်ကရိနိုင်ငံကဘတ်စကားကြီးတွေတင်သွင်းလာပါလေဂျပန်ကလည်းဟီနိုနဲ့အီဆူစုဘတ်စကားကြီးတွေရောက်လာပါလေအဲ့ဒီဘတ်စကားကြီးတွေကိုပြိတော့သားကားလိုခေါ်ပါလေပြိတော့သားကားတွေမှာယင်းနှောင်းဝလက်မှတ်ရောက်အမျိုးသမီးတွေစားခတ်ပါလေတကားမှာ၂ယောက်စီပါပါလေကားရှိပေါက်ကတက်ဖြစ်ပြီးနောက်ပေါက်ကဆင်းရပါလေမောင်းသူ၊ရောင်းသူ၊စီးသူအလုံးစိတ်ကဲရှိပြီးကားကြီးတွေကလည်းတန်ရှင်းနေကြတာပါပဲ အဲ့ဒီခစ်ကတော့စပယ်ယာမှအလိုမခေါ်ပဲလက်မဲ့ရောင်းမျိုးသမီးတို့သာခေါ်ပါလေဘတ်ကားတွေမှာနံပါတ်မတက်ပါဘူးရုပ်ပုံတစ်စိမ့်တွေနဲ့ပါဗမာစာမတက်သူတွေအတွက်ပိုအဆင်ပြေပါတယ်ရွက်လည်တစ်စိမ့်နဲ့ကားကချင်းမြတိုင်းစိတ်ကံကနေပဇွန်တော်စိတ်ကံကိုအသွာပြောင်းဆွဲတဲ့လိုင်းပါတောင်ပံကားကတင်ကြီးစိမ့်နဲ့အင်းစိမ့်အသွာပြောင်းလိုင်းပါအင်းစိမ့်မတော်ရင်ရုံတစ်စိမ့်ကပြမရုပ်ပါမြစ်ထားတစ်စိမ့်နဲ့ကားကရန်ကုန်ဟူတာကြီးကိုချင်ပူတာကိုရောက်ပါလေ 1956ခုနှစ်အင်ဆောင်အစရခေတ်မှာအယုံ့နဲ့ဘက်စကားလိုင်းတွေကိုနံပါတ်နဲ့ပြောင်းလဲလိုက်ရမှာမြင်းဖြူမြင်းနီမြင်းကြာတို့ကနံပါတ်1 2 3ဖြစ်သွားပြီးမြင်းထားတစ်စိကနံပါတ်4ဆင်ဖြူနဲ့ဆင်မဲက9 6ငကားက9တောင်ပန်ကက8ကြံ့က6ကြံနဲ့ညောင်ပင်လင်းရင်ပြင်းချင်းသိပ်ရွက်လေစတာတွေလည်းနံပါတ်နဲ့ဖြစ်သွားပါလေဆွတ်စုပေါင်းရှင်းလိုက်15လိုင်းရှိပါလေနံပါတ်16လိုင်းက1960မှာပေါ်လာပါလေ အမွေနေတန်စီကလည်းစင်မလိုက်ကြီးမြင့်တိုင်းရင်းနေကုန်ရွှေကုန်နိုင်တို့ကိုပတ်ပြီးတောင်မွေအထိသွားတဲ့နံပါတ်၆လိုင်းကတော့ဘတ်စကားပေါ်မဟုတ်ပဲလူ၆ရွာသာဆန်းတဲ့ဂျပန်လုတ်တဆန်းလိုက်ထရီပါဘတ်စကားကျက်တယ်ဆိုတာဘလို့ဟာလဲလို့အေးယူရမှာဖြစ်ပါဘတ်စကားစပယ်ယာတွေကလည်းယင်ကြီးကြပါလေရန်ကုန်တက္ကသိုလ်နယ်ကဖြတ်သွားတဲ့ဘတ်စကားလိုင်းတွေကတော့ငကားရုပ်တောင်နံပါတ်9တောင်ပံကားရုပ်နောင်နံပါတ်8စန်းရုပ်နောင်နံပါတ်9စတဲ့လိုင်းတွေဖြစ်ပါလေ ပညာရေးကိုလိုနီခေတ်ပညာရေးကိုကျွန်းပညာရေးလို့ပဲခေါ်ခေါ်ဗာပဲခေါ်ခေါ်ပညာရေးမှာကဘာအဆင့်ကောင်းကောင်းပြီးခဲ့ပူပါလေကိုလိုနီခေတ်ကပေါ်ရခဲ့သူတွေဟာလွယ်လည်ရရာပြီးနောက်ရန်ကုန်တက္ကသိုလ်မှာဆရာများဖြစ်လာခဲ့ပါလေဆရာတွေရဲ့သင်ကြားပေးခြင်းခံခဲ့ရတဲ့တပည့်တွေလည်းကဘာအဆင့်ရှိပါလေဥနုအစိုးရကအင်္ဂလန်အမေရိကန်ကနေဒါဩစတြေးလျစသဖြင့်နိုင်ငံတွေကိုပညာတော်သင်နေဆွတ်ပါလေပညာတော်သင်တွေရဲ့69ရာခိုင်နှုန်းကလည်း အမိနိုင်ငံကိုပြန်လာပြီးကြာတာတော်တော်လေးကိုထိုင်ရပါတယ်။ဒါကြောင့်ပညာရေးအဆင့်တန်းမြင့်ပါတယ်။စာမေးပွဲတွေမှာမတက်ဘဲနဲ့မအောင်ပါဘူး။သူသဖြင့်စေတန်းစာမေးပွဲလိုခေါ်တဲ့တန်းမြင့်အောင်ထွန်းတဲ့တက္ကသိုလ်စာမေးပွဲမှာအောင်မြင်သူဆယ်ရောင်ခိုင်နှုန်းတော်မရှိခဲ့ပါဘူး။1952ခုနှစ်က3.4ရောင်ခိုင်နှုန်းပဲရှိပါတယ်။တရားဖြစ်မှ2ရောက်တောင်မအောင်ပါဘူး။ ရန်ကုန်တက like. no no ္ကသိုလ်ရဲ့အစဉ်ကလည်းကပအစဉ်ရှိခဲ့ပါတယ်။အာဖရိကတိုက်ကတချို့ចောင်းသားတွေရန်ကုန်တက္ကသိုလ်မှာလာတက်ခဲ့ရပါတယ်။ပညာရေးစနစ်မှာလည်းနိုင်ငံပိုင်ကျောင်းများတမကလွတ်ပညာသင်ကျောင်းများခရီးယန်သာသနာပြုကျောင်းများပါရှိလို့ကိုကြိုက်ရကျောင်းမှာတင်ကြားနိုင်ပါတယ်။တက္ကသိုလ်ဝိညာဉ်တက္ကသိုလ်မှာကိုကြိုက်ရဝါဒနာပါရပဒယက်ကိုရွေးချက်တွင်ရှိပါတယ်။ကိုစိတ်မဝင်စားတဲ့ပဒယက်ကိုတင်းသင်ယူရခြင်းမရှိပါဘူး။စတောတုအများစုကလည်း ကိုစိတ်မပါရင်ဆရာဝန် engineer ပါတာရရတွေကိုမတင်ကြရပဲ honest လို့ခေါ်တဲ့ဂုံနူးတန့်ကိုကိုစိတ်ကြိုက်ပါတာရရနဲ့တက်ရောက်တင်ချရပါမယ်ဝိစာပညာရများတင်ချသူများလဲခုံဝင်ငယ်ရပါဘူးဆေးပညာ engineer တက်တို့မှလဲတကယ်စိတ်ပါသူတွေသာတက်ရောက်ဝဲယူခဲ့ကြပြီးတကယ်တက်သူကတက်လို့သူကိုပညာသင်ပေးတဲ့ kindness နဲ့ဖြစ်ခဲ့ပါလေရန်ကုန်တက္ကသိုလ်နဲ့မန္တလေးတက္ကသိုလ်တို့ဟာပညာရေးဝန်ကြီးရဲ့အောက်မှာမရှိပဲ ကိုပိုင်အဥပရေတေရတက်ကတောစိနေဖွင့်တဲ့တက်ကတောကောင်စီကအုပ်ချုပ်ပါလေတက်ကတောကောင်စီမှာចောင်းသားကိုစလေနှစ်ယောက်ပါပါလေကိုစလေနှစ်ယောက်ကိုចောင်းသားတွေကမဲပေးစနစ်နဲ့ရွေးချယ်ရပါလေဝင်ကြီးချုပ်ဟာဟူရရန်ကုန်တက်ကတောအတ္တိပတိဒုဝင်ကြီးချုပ်ကဟူရမန္တလေးတက်ကတောအတ္တိပတိဖြစ်ပေမဲ့ပညာရေးအုပ်ချုပ်ရေးကိစ္စနဲ့မှာဝင်စွတ်ဖတ်လို့မရှိပါဘူးចောင်းသားစန္နပြပွဲတွေမကြာခဏဖြစ်ပေါ်လို့ရှိပေမဲ့ဘဲအာနာပိုင်းပုဂ္ဂကမှာ တမ်းပြီးနှောင်းရီဒုက္ခပေးမဲ့ဘောင်းပလော့အောင်အောင်ပေးတဲ့စနစ်ကြောင်းသားချင်းချင်းတွေးဝမ်းကွဲစီမဲ့စနစ်ကြောင်းသားတွေမစုဘူးပြီးတော့အစိုးရဆန့်ကျင်ရေးလှုပ်တာတွေပြီးချက်ကိစ္စတွေကိုချက်တလို့လှောက်ထားခွဲ့ဥပမာကျောင်းဆောင်တွေဖေရက်ရက်တော့ဥယျစီတုံးဆွဲတာတွေကိုညှိညူရှူထားခြင်းမျိုးခွင့်ပြုခဲ့ခြင်းမရှိပါဘူး။ရန်ကုန်တကျန်လွတ်လပ်ရေးရပြီးပြည်တော်သားခင်မ လုံးလွှာစွာရေတာပြဆပ်ပုံလေးခွအနေဆုံး65ရာခိုင်နှုန်းလောက်ပေးထားတဲ့အချိန်မှာရန်ကုန်တကျမ်းမှာမိသက်ပိုက်တွေတုံးပြီးအကျံပဒံရေပတ်ချင်းနိုင်ငံရေးမချေနှံ့မှုများကိုသက်ရောက်ဖို့ချင်းတန်ချက်ထိုးချင်းနေခက်ဆားလာပါတယ်ရန်ကုန်မြို့တော်ခန်းမရှိရှိမြို့တော်ဝန်မနဲ့မဝင်ကြီးချုပ်ဦးနုနဲ့ဝင်ကြီးများတခါတည်းနိုင်ငံတော်သမ္မတဒေါက်တာဘာဦးပါပါဝင်ရေကစားပြီးတပြေခက်နဲ့ရေပတ်ချင်းအလုံးစုံဝေဖလားနဲ့ ဒီပချင်းတော့တာရှိပါတယ်ပိုက်နဲ့ပလက်မရှိပါဘူးရန်ကုန်လျှက်စတဲ့အားအဲ့ဒီချင်းကရန်ကုန်မြို့မှာမိပြက်တယ်ဆိုတာဘလို့ဟာလဲလို့မေးယူရမယ်ခဲ့ပါညမှအင်းလေးဟာမိကျောင်းတွေနဲ့ထိန်လင်းနေပြီးလမ်းတွေကလည်းမာဂျူရီမီတွေထင်ထင်ကြီးအကြရင်တော့ကောက်လို့ရတယ်လို့ပြောနိုင်တယ်ခဲ့ပါတက္ကသိုလ်ကလည်းနဲပါတယ်တခါတလေအဖော်နဲ့ည9နာရီခွဲပွင့်ရွှေရှင်ဝင်းကြည့်ပြီးတကောင်းကျော်မအင်းကို ညာလေတဖြဖြုနဲ့အလျှော့ပြင်းရတာအရတာတို့မျိုးပါပဲရံကုံမှာညာကြောင်းတွေလည်းအများကြီးပါနေ့မှအလုံးလုံးနေတဲ့သူတွေဟာမိကြောင်းတွေနဲ့ထိန်လင်းနေတဲ့ညာကြောင်းတွေမှာကြောင်းတက်နိုင်ပါလေရံကုံမှာညာစည်းတက်လည်းရှိပါတယ်ညာ၆နိုင်မှ၁၀နိုင်ထိဖွင့်ပါလေအစဆာခအစအဝိထဲအလဲကားနဲ့လျှက်စစ်ပစ္စည်းအစုံအားလုံးကိုညာစည်းတက်မှာဈေးချွတ်ချွတ်နဲ့ရနိုင်ပါလေရံကုံရေပေးစနစ် ရန်ကုန်မှာရေတော့အကြိမ်ကြိမ်ဖြစ်တပါလေရန်ကုန်ကိုလှေ क क ာ်ကားကန်တာတုကန်နဲ့ကျုပ်ဖြူကန်တို့ကတောက်သုံးရေပို့ပွားပါလေကျုပ်ဖြူကန်ဟာရန်ကုန်နဲ့မိုင်50လောက်ဝေးတော့လူတရက်ကျော်အမြင့်အချင်း9ပေလောက်ရှိတဲ့ရေပိုက်လုံကြီးတွေနဲ့ရေပို့ပါပါလေအပြပြီဆိုင်ရာဆက်ဆက်ရင်းအဆိုရဟာတိကျတဲ့ဂျားနေဝါတာကိုကျင်သုံးပြီးကုလုဟာအင်ဒိုနီးရှားတမ္ရဆုကန်နိုအန်နီယွန်ဂျီချိုနေရူအီဂျစ်တမ္ရနာဆာချီဂိုစလာဗီးယံတမ္ရအရှယ်တီတူရိုနက်တူ ဖလန်ကွန်ဖရင့်နဲ့ဘက်ဘလန့်နိုင်ငံမြောက်ဘက်ကိုဥサートူဖြစ်ခဲ့လို့မြန်မာနိုင်ငံဟာအပြည့်ပြဆိုင်ရာမှာဆဆက်ရေး name ကောင်းခဲ့ပါလေ။ဒါကြောင့်လဲမြန်မာနိုင်ငံသားဥတန်ကို1962ခုနှစ်မှာနိုင်ငံတကာကရေယုံချစ်ချင်နဲ့ကုလသမဂ္ဂတွင်ယမှုချုပ်ဖြစ်ရွေးချက်ခံအပ်ခဲ့တာဖြစ်ပါလေ။1954မှာဦးနုဟာသူ့ရဲ့အတွဲဥသက်နောက်ကုလသမဂ္ဂတွင်ယမှုချုပ်နဲ့အတူအင်းနီချင်းယူရီယံနိုင်ငံကိုချစ်ချေခੀတောပိ ဗမာ비행လေယူရီးယားကိုတိုက်ခက်မီတာတွေအတွက်ခွင့်လွှတ်စီလိုချောင်းတောင်းပေပြီးယူရီးယားမျိုးဟောင်းကိုပြင်ဆင်ဖို့အဲဒီခက်ကကျက်ငွေနှစ်တန်း American Dollar ၄သိန်းလက်ဆောင်ပေးခဲ့ပါတယ်အတိတ်ကိုတိတ်မှာပဲထားခဲ့ကြဖို့ပန်ချပြီးအနာကက်ချစ်ကြီးအတွက်ယူရီးယားဘတ်ကလည်းရွှေဒင်္ဂါးစေတီရဲ့ထီးတော်ကိုယူရီးယားကလှုပ်သွားတဲ့ရွှေတွေနဲ့လောက်ထားတယ်ဆိုတဲ့ဟောဟာမျိုးကောလာဟာလာတေး ဟုတ်က <hi> ြတော့ပြန်ချခဲ့ပါလဲ။နောက်ပိုင်းမှာတနေ့တကြိမ်ဂျူရီယာမြန်မာချစ်ကြည်အက္ကစားပြိုင်ပွဲတွေတူတလဲကိုတလဲအင်းရှင်ဖြစ်လက်ခံကျင်းပလာနေပါလဲ။ဒီချစ်ကြည်အက္ကစားပြိုင်ပွဲတွေဟာ1956ခုနှစ်ကစပြီးကျင်းပလာနိုင်တဲ့ကျွတ်ဆွတ်အက္ကစားပြိုင်ပွဲတွေရဲ့အုပ်မြစ်ပါပဲ။1956မှာတော့ဂျူရီယာဘယင်းနဲ့မိဖုရားဟာမြန်မာနိုင်ငံကိုချစ်ကြည်ခီးဖြစ်လာပါလေ။ရွှေတကုန်းစီရီတော်ကိုဖူးမြော်တဲ့နေ့မှာဘယင်းနဲ့မိဖုရားနှစ်ပါးလုံး ယူရီးယျကျော်ရဝစံဝါထာပြီးရေတကုံစီတီတော်ကိုအဲ့ဒီခေတ်ကကျန်ဝင်၅000အမေရိကန်ဒေါ်လာ1000လုတန်းခဲ့ပါလေ။အမေရိကန်ယူရီးယျတမန်ရာရစ်ချတ်နစ်ဆန်လဲမြန်မာနိုင်ငံကိုချစ်ကြည်ခီးလာပါတယ်။ဆိုဗီယက်ဝန်ကြီးချုပ်ဗိုဂန်နီနဲ့ပါတီအတွင်းမှချုပ်ခရူရှက်တို့လဲချစ်ကြည်ခီးဖြစ်တစ်ခေါက်လာပါလေ။အပြက်မှာလိန်ပြံတစည်းနဲ့ကြီးမပေါက်တဲ့ကားနှစီလက်ဆောင်ပေးပြီးတောင်ကြီးမှာခင်မီစေယံတလုံးနဲ့ဂျိုကုန်းမှာစမုတ်တကတို့ဆောက်ပေးမဲ့ကတိတွေပေးတော့ပါလေ။ အင်္ဂလန်ကဗြိတိန်မှကျင်ရတော်အင်ဒီပါရာမျိုးစားကြီးဖိလစ်မင်းသားကြီးလေးချစ်ကြည်ခီးဖြစ်မြမပြည့်ကိုလာပါတယ်မြမပြည့်ရဲ့နောက်ဆုံးအင်္ဂလိပ်ဘီကံဆာဟူဘရန်ကွန်လဲအစိုးရကဖိတ်လို့လာပါတယ်ဥနုခိမြမပြည့်ရှင်နေဟာတောင်ကိုရီးယားအောက်မှာမရှိပါဘူးကျုံးစွတ်ပွဲကိုအင်ရှင်ဖြစ်လက်ခံကျင်းပပေးနေတာယူရီးယားနဲ့မြန်မာပဲရှိပါတယ်1963ကျုံးစွတ်ပွဲကိုအင်ရှင်လွှရမယ်တီဟာနုခိမှာကမ္ဘောဒီးယားကသွေးမှောက်တော့ ခုချမ်းသာနေတဲ့မလေးရှားကတောင်သူအန်ရှန်ဖြစ်လက်မှတ်နိုင်သေးပါဘူး1965မှာလက်ခံပြရစေ1963ကျွန်းဆွယ်ဘွေကိုယူတီးယားနဲ့မြန်မာဒီပြည်ပြည်ကအန်ရှန်ဖြစ်ပြောင်းလုပေးပါလို့ပြောနေရတဲ့အချိန်ပါအဲ့ဒီအချိန်ကတရုတ်ကျွန်းလို့ခေါ်ခံခဲ့ရတဲ့စင်ကာပူဟာမလေးရှားပြည်တော်စုတည်းကခွဲမထွက်ရသေးပါဘူးယူတီးယားကပြည်တွင်းရေးကိစ္စကြောင့်လက်မှတ်နိုင်မြန်မာပြည်ကဘုန်နေဝင်းကလည်းအနာသိမ့်ပီ စူနာခုနှစ်နှစ်မှာចောင်းသားတွေကိုပြစ်តတ်ခဲ့တဲ့កိစ္စក៏ស្លូနိုင်ငံឯកមិត្តញញរលំខានណៃបាទဒီလိုねတតិយအ chain ជွှန်းဇွယ်ពွဲကို1965ခုနှစ်မှာမှာမလေးရှားမှာចិនបានနိုင်ပါတယ်အဲ့ဒီနောက်ပိုင်းမှာတော့မြန်မာပြည်ရဲ့စစ်បយပညာយីចမ်းမာយីတရားសិនយេកណ ੜ တွေဟာទីភီးភី ਨੇ ចាဆင်းលាគេបាទហើយកយើងជឿストーリーកានနေပြီးတော့ ပြရတာခင်ဗျာပြီးဆိုတဲ့အကြောင်းအရကိုတင်ဆက်ပေးကြတာဖြစ်ပါတယ်နောက်တင်ပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါရဗျာ